ချိုင်မြဝန်ဒေသမှာရှိတဲ့မွန်ကျေးရွာစစ်တပ်ရွာကနေရဆုံကွာစစ်ဘေးတင်းရှောင်နေကြရတဲ့ဒေသခံပြည်သူတွေကိုကူညီပေးနိုင်မှုအတွက်တွဲဆုံဆွေးနွေးပွဲကိုစွန်စနေနေ့ကမော်လမြိုင်မြို့မှာရှိတဲ့တာသနာ2500မွန်ပရိယတ်ဘုံကြီးကျောင်းမှာကျင်းပပြုလုပ်ခဲ့ရလို့သိရပါတယ်။တွဲဆုံဆွေးနွေးပွဲကိုမွန်ကျေးရွာရဲ့မွန်ပြည်နယ်သူတွေ စစ်ဘေးတန်တင်ခဲ့တဲ့အခြေအနေကိုကြည်ကြည်ပြန့်ပြန့်သိရှိနိုင်စေဖို့စစ်ဘေးရှောင်တွေကိုကူညီဝတ်အတွက်ဖွဲ့စည်းထားပြီးဖြစ်တဲ့စစ်ဘေးရှောင်ကူညီအဖွဲ့ရဲ့လုပ်ငန်းတွေဆောင်ရွက်နေတဲ့အခြေအနေကိုအသိပေးတင်ပြဖို့နဲ့ရှေ့ဆက်စစ်ဘေးရှောင်ပြည်သူတွေရဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုအမျိုးသားအဆင့်အနေနဲ့ကြည်ကြည်ပြန့်ပြန့်လှုံ့ဆော်ဆောင်ရွက်နိုင်ဖို့နို
အဖွဲ့အစည်းတွေစုစည်းဖွဲ့စည်းထားတဲ့စစ်ဘေးရှောင်ကူညီအဖွဲ့အနေနဲ့ကဏ္ဍ၈ခုနဲ့လုပ်ငန်းစဉ်တွေအကောင့်ထဲဖော်နိုင်မှုလှုပ်ဆောင်သွားမှာဖြစ်ကြောင်းစစ်ဘေးရှောင်ကူညီအဖွဲ့ဝင်တဦးကပြောပါရယ်၎င်းကဆက်လက်ပြီးကဏ္ဍ၈ခုမှာဆိုရင်ဗန္နငွေရှောင်ဖွေရေးကဏ္ဍစစ်ဘေးရှောင်ပြည်သူတွေအတွက်စားနပ်ရိက္ခာထောက်ပံ့ကူညီခြင်းကဏ္ဍစစ်ကြံစစ်လက်နက်ပစ္စည်းတွေနဲ့ပတ်သက်လို့အသိပညာပေးမဲ့ကဏ္ဍပြည်လဲထူထောင်ရေးလုပ်ငန်းတွေလှုပ်ဆောင်ပါကကူညီဆောင်ရွက်ပေးမဲ့ကဏ္ဍသတင်းအချက်အလက်တွေစုဆောင်ဖြန့်ဝေသွားမဲ့ကဏ္ဍစတာတွေပါဝင်ပါတယ်လို့ပြောပါရယ်စစ်ဘေးရှောင်ကူညီအဖွဲ့အနေနဲ့တခြားသောအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆက်နိုင်ရေးအတွက်ကိုလည်းကဏ္ဍတစ်ခုအနေနဲ့ထည့်သွင်းထားကြောင်းဒါအပြင်တည်ဆဲဥပဒေနဲ့အညီဒေသခံတွေကိုအကောက်အွယ်ပေးနိုင်ရေးအတွက်ကိုလည်းဥပဒေဆိုင်ရာကဏ္ဍတစ်ခုထည့်သွင်းထားကြောင်းနဲ့ရှေ့ဆက်ပဋိပက္ခတွေထပ်မံဖြစ်ပွားလာပါကလည်းဘလို့ကြိုတင်ဆောင်ရွက်ရမယ်ဆိုတာကိုလည်းကဏ္ဍတစ်ခုအနေနဲ့ပါဝင်တယ်လို့၎င်းကဆိုပါတယ်။ဒီတွေ့ဆုံဆွေးနွေးပွဲကိုစစ်ဘေးတန်တင်ခဲ့ကြတဲ့တိုင်မြောမြို့နယ်နဲ့ကော့ဂရိတ်မြို့နယ်တွေမှာရှိတဲ့ဒေသပေါင်း30ကစစ်တန်တင်ပြည်သူတွေတန်ဃာတော်တွေစစ်ဘေးရှောင်ကူညီရေးဆိုင်ရာတက်ကြွလှုပ်ရှားသူစုစုပေါင်း290ခန့်တက်ရောက်ခဲ့တယ်လို့သိရပါတယ်။